Simpu Jumyu, Mogo Vibatana, Damaida, Prana Naika, Kamatana Stia, Searo Utamatara, Nesene, Shilla, Goze Guni, Yanibai, Simpu Jumyu, Mogo Vibatana, Damaida, Damayo Jiborin, Hoja Somaro Muato, Bring on Chupama, Bogu Limu, Sanato, Diaro. I dear Macha, dear Venalon Twinja. Piashin Goram Yaji, Lusandara, Dibiro, Piatara, Mugere, Tamakandara, Rigusha, Lobiro, Toro Tundumbe, Kandanya, Dissa, Sai, Soma Dare, Jedroshin, Eka, Mahabandita, Mogosha of Shaye, Ubanidia, Uteta, Biro. Ekananya Dissa Sai, Jesu Jubali, Uzeno de Garamari, Bedia Vechichi, Issa Messiah, Napan Yaupam. Davin, Dissa Saima, Napan Yaume, Sura Somja Jano. Dissa Messiah, Luyam Mabadi Gu Sura. Da G. Somja Balu, Jesus, Sarah, a Menshi, no? Malemane, this summer side, Luyam Mabadi Gu, the neighbor Yao, a sim Mabadi Gu, widow a Jonah Peter, neither a Jonah of it. This Saima, that Doka Katin, Yingling Mail, Somja Ba. Doesn't you guys don't get the child, this Diala. Doesn't this Diazra, Uzeno de Garamari, Sinza, oh, the Tadana Bama, Bonai Nala, Tadana Drinjama, Bonai Dala. Tana Dindamano, Amadangu Shabati, no? Ubajiru, Ola, Yazaga, this Diaria, Sabi Bria, Tita Mashide, Dudo. The Garamari and Yandema, Polamboya, Malagugebu, no? Malagugebu, Zeno, Nanga, Ubajiru, Nanga, so you look down the alone, the Bibajara, no? Look down the alone, the Bides, or come at the Danya alone, the Bibajara. Who Uzeno Kima, Lambi, Jumara. Ego no Yolo, you are going to get you done in a Quenlam Bore Chima. Did this idea Bola? He do your down with Guaco when you pa. She has so you know, Uzeno the Garamari, took down the Aneve, Chain Kongara, Vade, Balulu Babsit, Balulu Babsit, Sudan Neve. Who is Sudan Sudan Dane Bigara. Dale, the do kidnap do change or DJ Matissa Holule, a lekan name Bukuga, Shama Shalime, no? Daja no Hore Bukuriga, a lemakanina, Dido, lekanine Diago, Chimian de Juba, no? A Dukene do Bola Zando, Uzeno the Garamari, Gukejaro, this are Messiah. Nareboguma, Ada Sanda Mapibu. Dukine do Bola, the Shirunga, this side of Horebogu, Shinyado, led Bejitaga, Lemakana, no. Horebogu, Bejitago, G. Bido, Hodare, Lujuba. He dikima labiro, he boragar of Jizuro, Shimogo, Sierra of Yagia. He yet those again, Ludai, Nedai, Josu, don't need it. He's a Garemago, and Yan Yao, this side by the Guasubido. They charge at this time, but they be Lele Bresa the Mobane, Capido, Shilling Beard of all machine. The Bresa the Moba, they are this side, they are Shila, the Shila, Hudo, Kunet Sign de Lumakimbu. Yado Ashi, Kunet Sign de Lumatingu. He good of you, Uzeno the Garamari, or the Bresa the Moba, this Sama, Mabadi, Luyam Mabadi, Usura. Itiai Walla, the Kajara, Yandema, Shina Povia. The Ai Moadi, you know, the Bresa the Moba, this Aguma,
မနာရသေးရင်ဖြင့်လူရင်းဘာမှမပါသေးဘူးလို့ဆုံးဖြတ်။ဘာလို့ဒီပရိစ္ဆသမုပ္ပါသစ္စာကသာလင်ဘယ်ဘာသာကမှမလှုပ်ရှားနိုင်တဲ့တရားလို့မှတ်ပါဒီပြင်တရားတွေကရောဆိုတော့မှန်တော့မှန်တယ်သို့တော့လက်တွေ့တာရကပြလို့မလွယ်ကူဘူးဒီပရိစ္ဆသမုပ္ပါသစ္စာကတော့ခုလက်တွေ့ပြရင်ခုရတဲ့တရားဒေသနာတော်ဖြစ်နေတဲ့တွေ့ဘယ်ဘာသာဝင်ကမှကိုယ်တော်ပြောလို့လှုပ်ရှားနိုင်အောင်ဘယ်သူမှမတတ်နိုင်ဘူးနော်ဒါကြောင့်ကျေးဇူးတော်ရှင်မုဂ္ဂုတ်ဆရာတော်ဘုရားကြီးဟာဒီပရိစ္ဆသမုပ္ပါသစ္စာကိုအဓိကထားဟောတယ်ဆိုတာဒါဗုဒ္ဓဘာသာလူမျိုးတွေရဲ့လူအပ်တဲ့ကိစ္စဟာဒီတရားသိရင်ဖြင့်ကွာမင်းတို့ဒိဋ္ဌိယူလဲစင်ပါလိမ့်မယ်နိဗ္ဗာန်သွားလမ်းခီးလဲသိပါလိမ့်မယ်ဆိုပြီးတော့ဒီပရိစ္ဆသမုပ္ပါသစ္စာကိုအကြီးအကျယ်ဦးဇင်းတို့တရားဓမ္မတွေမရှင်းရှင်းအောင်အမျိုးမျိုးဓမ္မပရိယေနဲ့အဆုံးမပေးတဲ့သဘောရှိမရှိဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဒီပရိစ္ဆသမုပ္ပါပေါ်ရှင်းရင်လည်းသစ္စာပေါ်လာတာပါပဲဒီပရိစ္ဆသမုပ္ပါပေါ်မရှင်းတဲ့ဦးဇင်းတို့တရားဓမ္မတွေသစ္စာဖွဲ့เสียမလွယ်ဘူးနော်ခင်ဗျားတို့သိထားတယ်ဟုတ်လားခန္ဓာ၅ပါးဒုက္ခသစ္စာဆိုဒါပြောတန်ကြားနဲ့သိထားတကယ်ကတော့ဖြင့်ဦးဇင်းတို့တရားဓမ္မတွေခန္ဓာစစ်သိခြင်းပရိစ္ဆသမုပ္ပါသိမှခန္ဓာစစ်သိမယ်လို့အမိန့်ရှိတယ်နော်ပရိစ္ဆသမုပ္ပါမသိသေးခန္ဓာစစ်သိပါမလားခန္ဓာစစ်မသိရင်သစ္စာဉာဏ်တောင်ရဖို့မလွယ်ဘူးဗျာသစ္စာဉာဏ်မှမရရင်ကိစ္စဉာဏ်ကတ္တဉာဏ်ဆိုတဲ့ကိုယ်တော်ပြောလို့ပဲနိဗ္ဗာန်မြင်နိုင်တဲ့ဉာဏ်စွမ်းတွေဟာကွယ်တော့တာပေါ့သစ္စာဉာဏ်မှမရှိရင်ကိစ္စဉာဏ်ဘယ်လိုပွားရမလဲဆိုတော့သူဉာဏ်ထဲမှာရှင်းပါမလားကိစ္စဉာဏ်ပွားနည်းမှမရတဲ့ပုဂ္ဂိုလ်ကကတ္တဉာဏ်နိဗ္ဗာန်ကိုအာယုံပြုနိုင်ပါမလားဒါကြောင့်ဒီပရိစ္ဆသမုပ္ပါဟာဖြင့်ဘယ်ဘာသာကမှခြောက်ခြားလို့မရတဲ့အလွန်ခိုင်မာတဲ့ဗုဒ္ဓရဲ့အခြေခံတရားလို့မှတ်ပါဘယ်နဲ့ကြောင့်ဘယ်ဘာသာကမှခြောက်ခြားလို့မရတာလဲဆိုတော့ဦးဇင်းတို့တရားဓမ္မတွေပြောနေကြတယ်ပြောရရင်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးပါရမီပြည့်စုံလို့နောက်ဆုံးဘိတ်ဘောအမှာဘောဓိပဲနဲ့ရွှေပလင်မှာဦးဇင်းတို့တရားဓမ္မတွေတခြားသုံးတတ်တာလားဒီပရိစ္ဆသမုပ္ပါသုံးတတ်တာလားဒါတခါများလို့နာဘူးဝိသားပုဂ္ဂိုလ်တွေကခိုင်ရဲရောမသိသေးတဲ့ပုဂ္ဂိုလ်တွေလည်းရှင်းအောင်လင်းအောင်လို့ကျေးဇူးပြုတယ်လို့ဆုံးဖြတ်ပါနော်ဘုရားကိုယ်တော်မြတ်ကြီးဘောဓိပဲနဲ့ရွှေပလင်မှာကိုင်းခမများတို့အောင်ညွှန်8ပါးလို့သိတဲ့အတိုင်းပေါ့ဗျာနေမဝင်ခင်ပြီးသွားတာပဲနောက်ပထမယံဆိုတဲ့အချိန်မှာပုပ္ပေနိဝါဒနုတ္တိဉာဏ်တော်ကြီးကိုသူရတော်မူတယ်ဒါလည်းရှိကလည်းရပါတယ်အဲ့ဒီပေါ်ကြမှာတစ်ခါပြန်ပြီးသုံးသပ်တယ်လို့ယူပါနော်ဘောဓိပင်နဲ့ရွှေပလင်ကြမှာရတယ်လို့မယူနဲ့အာလာယတို့ဥရကတို့နဲ့ဇန်နှီးနှောတဲ့အချိန်ကလေးကရခဲ့တာလို့ဆုံးဖြတ်ပါနော်ဒီချိန်နဲ့သူ့ကိုယ်သူဘုရားအဖြစ်ဝန်ခံရလားဝန်မခံသေးဘူးရဒါကကောတော့လောကီပဲရှိသေးတာကိုကိုင်းနောက်ပစ္စည်းမယံကြတော့ဦးဇင်းတို့တရားဓမ္မတွေဒိဋ္ဌစက္ခုဉာဏ်တော်ကြီးမရဘူးလားရဒါကလည်းဦးဇင်းတို့တရားဓမ္မတွေဘောဓိပင်နဲ့ရွှေပလင်ကြမှာရတယ်လို့မယူနဲ့အာလာယတို့ဥရကတို့နဲ့ဇန်နှီးနှောတဲ့အချိန်လေးကရခဲ့တဲ့ဉာဏ်ကိုပြန်ပြီးသုံးသပ်တာလို့ယူပါဒီဉာဏ်ဒီသုံးသပ်ပြီးတော့မှနောက်ဆုံးဦးဇင်းတို့တရားဓမ္မတွေဖြည့်ဆည်းမှုတဲ့ပါရမီတွေရဲ့အဟုန်ညော့အကျိုးကျေးဇူးပြုလိုက်တာကဒီပရိစ္ဆသမုပ္ပါသုံးသပ်ဖို့ရဉာဏ်ပေါ်လာတယ်ဒီပရိစ္ဆသမုပ္ပါသုံးသပ်ဖို့ရခင်ဗျားတို့စဉ်းစားကြည့်ပါပါရမီ7ပါးပြား30ဆိုရင်ကြီး5ပါးလောက်ခဲ့ရတာဒီပရိစ္ဆသမုပ္ပါပေါ်သုံးသပ်နိုင်လေဉာဏ်ကင်းအောင်ကြိုးစားခဲ့ရတာဒီမှာပရိစ္ဆသမုပ္ပါသုံးသပ်လိုက်တော့မှပုဂ္ဂိုလ်ဖြစ်စဉ်ပြောက်ပြီးဓမ္မဖြစ်စဉ်ဉာဏ်ရောက်ပြီးတော့ဓမ္မစစ်လေပုံသစ္စာထိုးထွင်းသိတဲ့အတွက်သူကိုယ်သူဖရာလို့ဆိုပြီးတော့လောကသုံးပါးကြော်ညာတဲ့သဘောရှိမရှိရှိပါဘူးဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဒီပရိစ္ဆသမုပ္ပါဘယ်လောက်အရေးကြီးတယ်ဆိုတာဒီအခြေအမြစ်လိုက်တော့မှဘောဓိပဲနဲ့ရွှေပလင်မှာကိုတော်ကြီးမလေးတံဖိုလေးတံရပြီတပ္ပိတဉာဏ်ကင်းအောင်ကျေးဇူးပြုတာအဖြစ်ဒီပရိစ္ဆသမုပ္ပါ
အနုလောမပတိလောမဉာဏ်တွေကိုသုံးသပ်လို့သာလျှင်သစ္စာ၄ပါးပေါ်ပြီးသစ္စာသိလို့ဘုရားဖြစ်ဝန်ခံတယ်ဆိုတာဒါအတူနည်းနဲ့မှတ်ထားရတာပေါ့မှန်ပါဗျာဒါဖြင့်ဦးဇင်းတို့နဲ့တော့ဦးဇင်းတို့တရားဓမ္မတွေလည်းသစ္စာသိခြင်းရင်ဖြင့်ဒီပရိစ္ဆသမုပ္ပါကိုပဲသိအောင်ကြိုးစားရမယ်မှန်ပါဗျာဒီပရိစ္ဆသမုပ္ပါသိမှပုဂ္ဂိုလ်တ attva စိတ်သုံးသွားမှာနော်မှန်ပါဗျာဒီပြင်ပါဠိဝင်တွေကဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောသူတို့လုံးဝလက်မခံဘူးမှန်ပါဗျာလုံးဝလက်မခံဘူးဘာလို့ဆိုတော့သူတို့တကုရှင်ကဖန်ဆင်းတယ်ဆိုတာတော့ဒီပုဂ္ဂိုလ်ပြောက်သွားမှသူတို့သိဆိုးရှိဟုတ်လားဘယ်ဘာသာပဲဖြစ်ဖြစ်ကိုယ်ကဂျိန်းဘာသာဖြစ်စီခရစ်ယာန်ဘာသာဖြစ်စီမာမီရန်ဘာသာဖြစ်စီသူတို့ကပုဂ္ဂိုလ်နဲ့လာတာကြီးပဲသူတို့ဖန်ဆင်းထားတယ်ဆိုတော့လေဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်မှလမ်းဆုံးနေတာဒီတော့ဒီပုဂ္ဂိုလ်တ attva စိတ်သုံးတဲ့ဒီပရိစ္ဆသမုပ္ပါမသိသေးကာလပတ်လုံးသူတို့ပုဂ္ဂိုလ်ဆွဲထားတဲ့အစွဲကိုဖြီလို့ရပါပြီသူတို့တင်လားဆိုတော့ဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေကိုဖင်ငါးတွေသူတွေယောက်ျားတွေမိန်းမတွေလူတွေနတ်တွေမြမာတွေပုဂ္ဂိုလ်တ attva တွေဆွဲထားတဲ့အစွဲဟာဒီပရိစ္ဆသမုပ္ပါပေါ်မှာသုံးသပ်နိုင်မှသာလင်ဒီအစွဲတွေဥပါဒဏ်တွေချုပ်မယ်နော်ဒီအစွဲဥပါဒဏ်တွေမချုပ်သေးကာလပတ်လုံးဦးဇင်းတို့တရားဓမ္မတွေအသိနဲ့ဒိဋ္ဌိမစင်သေးကာလပတ်လုံးလဲအပွားညာနဲ့ကြိုးစားရင်တော့ကုသိုလ်တော့ရပါတယ်နိဗ္ဗာန်တော့မရဘူးလို့မောဂုတ်ဆရာတော်ဘုရားကြီးဟောတယ်။ဘာလို့ဆိုဒိဋ္ဌိအသိဉာဏ်နဲ့မစင်ရင်တခြားကန့်ကွက်တာလားမဉဏ်ကန့်ကွက်တာလားဒါဖြင့်ဒိဋ္ဌိအယူမှမစင်လို့ရှိရင်အာထုတ်တဲ့နေရာမှာ तू ကအနှောက်အယှက်အကန့်ကွက်အတားအဆီးသဘောမျိုးနဲ့तू ဆောင်ရွက်နိုင်တဲ့လောက် तू ကျေးဇူးပြုလိမ့်မယ်။ဒါကြောင့်ဒီအတားအဆီးအနှောက်အယှက်အကန့်ကွက်ဖြစ်တဲ့ဒိဋ္ဌိကိုပေးနိုင်ဖို့ရအယူစင်ကြယ်ဖို့ရကတော့ဒီပရိစ္ဆသမုပ္ပါကိုနီးအမျိုးမျိုးနဲ့သုံးသပ်နိုင်ဖို့ရနံပါတ်1အရေးကြီးတယ်လို့ဆုံးဖြတ်ပါဟုတ်လားဒီပရိစ္ဆသမုပ္ပါမှာဦးဇင်းတို့တရားဓမ္မတွေစကံဘောတွေကြတော့ဦးဇင်းတို့ပြောတယ်လို့ပေါ့ဗျာမနေ့ပိုင်းဆိုတာမူလနှစ်ဖြာနေပြီချင်းရ20အထိတနေ့တအင်္ဂါဒါတချို့ကြတော့တအင်္ဂါတဲ့ဝ2ရက်3ရက်လည်းရှင်းတဲ့အခါရှင်းတယ်နော်ဒါဘာလို့ဆိုတော့ပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့ဓမ္မစက်လေပုံဉာဏ်တဲ့ရှင်းဖို့ရအတွေ့အတိတ်ပြစ္ဆုတ်ပံအနာဂတ်ဒီလိုတခါတဲ့အကြောင်းနဲ့အကျိုးနဲ့ဆက်ဆက်ပြီးတော့ရှင်းလင်းသွားတော့ဦးဇင်းတို့တရားဓမ္မတွေအပြောမူလို့တာလူဖြစ်တယ်နတ်ဖြစ်တယ်ဗြဟ္မာဖြစ်တယ်လို့တာပြောရတာပါလားတကယ်စင်စစ်ကတော့ဖြင့်ဓမ္မအကြောင်းကျိုးတွေဆက်နေတာပါလားဆိုတာကိုဉာဏ်လေးမှာဒီပရိစ္ဆသမုပ္ပါရှင်းရင်ရှင်းတယ်လို့ပုဂ္ဂိုလ်တ attva စိတ်သုံးသွားမှာပဲရှင်းရင်ရှင်းတယ်လို့ပုဂ္ဂိုလ်တ attva စိတ်သုံးသွားတော့ငကိုကလည်းပုဂ္ဂိုလ်တ attva ဆိုတာရှိတဲ့တရားလားမရှိတဲ့တရားလားမရှိတာအရှိလုံနေတော့ gain အမှန်နဲ့နေတာလားအမှားနဲ့နေတာလားgain ဒါကြောင့်ပရိစ္ဆသမုပ္ပါသစ္စာမှာမနာရတဲ့ပုဂ္ဂိုလ်များမှာအမှန်နဲ့နေတာနဲ့အမှားနဲ့နေတာဘယ်ချိန်ကများမယ်ထင်အမှားနဲ့နေရင်တော့အဝိဇ္ဇာလည်းအောင်ရောက်ပြီအဝိဇ္ဇာလည်းအောင်ရောက်ရင်တော့ဦးဇင်းတို့တရားဓမ္မတွေညာမျက်လုံးကွယ်တဲ့တွေ့သူလှုပ်ချင်တာလှုပ်မှာပေါ့ဗျာအဝိဇ္ဇာကတော့သူထင်တာသူလှုပ်မှာပေါ့ဟုတ်တယ်မို့လားညာမျက်လုံးမပါတော့ကိုဒုက္ခရောက်ဖို့ဒုက္ခရတယ်ထင်နေတာကိုဒုက္ခရောက်မဲ့ကိစ္စကိုဒုက္ခရမယ်ထင်ပြီးအဝိဇ္ဇာပစ္စယအဲ့ဒါဒုက္ခရမယ်ထင်လှုပ်တာဗျာလှုပ်တာကဒုက္ခရမယ်ထင်လှုပ်တာထင်ပြီးတော့လှုပ်တာပဲဖြစ်စဉ်ကြတော့gain ဒုက္ခရမှာလားဒုက္ခရမှာဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဒါကြောင့်ဆရာတော်ကသိကောင်းတာမသိကောင်းတာသိတာအဝိဇ္ဇာဟိသိကောင်းတဲ့အမှန်တရားကြတော့သူကသိခွင့်မပေးဘူးမသိကောင်းတဲ့တရားတွေကြတော့သူကတွန်းတောင်ပို့တယ်လို့ဆိုပြီးတော့အမိန့်ရှိတယ်နော်ဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဒီပရိစ္ဆသမုပ္ပါမသိကိုအကြောင်းကိုမသိတဲ့အတွက်ကိုဒုက္ခရောက်ဖို့ကိုကြိုးစားလိမ့်မယ်ဒုက္ခရောက်လို့ကြိုးစားတယ်ဆိုတာ तू ကတော့ဒုက္ခရမယ်ထင်ကြိုးစားတာ तू ကတော့ဒုပြည်ရောက်ရင်ချမ်းသာမယ်နတ်ပြည်ရောက်ရင်ချမ်းသာမယ်तू ကပြထားတာကလူတွေနတ်တွေပြထားတာပုဂ္ဂိုလ်ပြထားတာဓမ္မကို तू မပြနိုင်ဘူးကိုယ်ကမင်းကောင်းကင်ဘုံရောက်ပဲဆိုတာလည်းဒါပုဂ္ဂိုလ်ပြတာပဲဒါဖြင့်သူတို့ဟာသူများလက်အောက်မှာနေတာလားအဝိဇ္ဇာလက်အောက်မှာနေတာလား
ဒါဖြင့်အဝိဇ္ဇာလည်းအောင်နေရင်အဝိဇ္ဇာကသူ့တရားကဘာလုတ်တတ်တုံးဆိုတော့အဝိဇ္ဇာပစ္စယဟေးသင်္ခါရအလုပ်လုပ်လိမ့်မယ်ဗျာခုကတော့ပြောနိဗ္ဗာန်ရောက်တဲ့ကုသိုလ်ကိုလည်း तू ကနိဗ္ဗာန်ရောက်တဲ့ကုသိုလ် तू မလုပ်တတ်ဘူးဟိုအကုသိုလ်ကြတော့ तू ရမ်းလုပ်မယ်ဟိုဇန်တမထအဘိညာဉ်တွေကြတော့လေ तू ကတကူကြည့်တာတွေဘာတွေကြတော့ तू ကြိုက်တယ်ဒါဖြင့်ဥစ္စေနုတ္တကာဓမ္မတွေဒါကြောင့်သိကောင်းတာမသိကောင်းတာသိတာအဝိဇ္ဇာဆိုတာဥစ္စေနုတ္တကာဓမ္မတမ်းမြင်ညတွေးတော့တမ်းမြင်ညပဲတကယ်နဲ့တွေးလိုက်တော့မှအတိလွတ်တဲ့လမ်းမှန်သမျှအကုန်ပိတ်ထားတယ်အတိရှိတဲ့နေရာကျတော့ तू ကတွန်းပို့တယ်ဟောကြည်စမ်းအတိလွတ်တဲ့လမ်းကျတော့ဘာလဲဇုံကမ်းပြီးပိတ်ထားတယ်ဗျာအတိရှိတဲ့နေရာကျတော့မရောက်ရအောင်တွန်းပို့တယ်ဘာလို့ဆိုတော့လူချမ်းသာဆိုတော့ခင်ဗျားတို့ကကြိုက်တာနတ်ချမ်းသာဆိုတော့လေဗြဟ္မာချမ်းသာဆိုတော့လေအထင်နဲ့ချမ်းသာလေးပြထားရတော့ဟာကူမဲ့ကြည့်กว่าမဲ့လူပြည်ကူချမ်းသာနေတယ်ကြည့်ပါလားကွာပြည့်စည်ဥစ္စာနဲ့ဟုတ်လားကျွေးရန်သင်းပြင်းနဲ့အကုန်လုံးပြည့်စုံဘာလူတရဆိုတာဒါလူချမ်းသာဆိုတာအဲ့ဒါပဲကွာသူကလက်ညှိုးထိုးပြတာဒီကလည်းအဝိဇ္ဇာတိတ်နေဘောဟုတ်တယ်ဖြစ်သွားတာငေါကတော့ဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိဉာဏ်လင့်ရတဲ့ပုဂ္ဂိုလ်ဟာရထားတဲ့ခန္ဓာလည်းဒုက္ခသစ္စာပဲဟိုကတော့အချွေရန်သင်းပြင်းကတော့စိစိဥစ္စာယရဏတွေလည်းဘာသစ္စာလဲမလီဒုက္ခချင်းရတာသူတို့ကျေနပ်တယ်ဆိုတဲ့ကူကဉာဏ်လင်းရလို့လားဉာဏ်လင်းကွယ်လို့လားဉာဏ်လင်းကွယ်တယ်ဆိုတော့ကျုပ်တို့သစ္စာဉာဏ်လုံးလုံးကွယ်နေတာသစ္စာဉာဏ်လည်းကွယ်ပါရောကတော့တဏှာချဲလေလို့တခါလေကတော့ပြောလို့မตายရမယ့်ကိစ္စတွေအကြည့်ကျင်ตายရလာတာသားနဲ့တတိနဲ့စီးပွားနဲ့ဥစ္စာနဲ့နေရတာကိုပဲအကျေနပ်ကြီးကျေနပ်ပြီးအပျော်ကြီးပျော်နေတာပဲဥပကြီးပျော်ခဲ့ဗလားပျော်ခဲ့ပြီမငင်းငွေသေးဘူးလားငင်းငွေရင်ထွက်တော့မှာလားဘယ်တော့ထွက်မှာလဲဆက်မေးတော့အဖြေကမလာပဲကိုရနေသွားတယ်ရှိမသွက်ဘူးမသွက်တာကဘယ်သူကကန့်ကွက်ထားတာလဲအဝိဇ္ဇာကကန့်ကွက်တယ်တဏှာနေပြီးတော့ချီးထားတယ်အဝိဇ္ဇာကမှောင်ချတာကြီးတဏှာကလည်းကျိုးနဲ့တုတ်ထားတာတဏှာကအလွန်ကြောက်စရာကောင်းတယ်နော်ဒါကြောင့်ဘုရားကိုရောမြတ်ကြီးကကွာမင်းတို့သစ္စာမသိရင်အကန်းလည်းမပြောက်ဘူးကွာအယူလည်းမပြောက်ဘူးတဲ့ခင်ဗျားတို့ကဒါနာစရာရှိရဲ့လားဘယ်ဖြစ်စဉ်ကပြောတာခင်ဗျားတို့ကိုဖြစ်စဉ်ကုန်သိလို့ဆရာတော်ကပေါ်လင်အောင်ပြောသွားတာမင်းတို့အကန်းလည်းမပြောက်ဘူးကွာအယူလည်းမပြောက်ဘူးခင်ဗျားတို့ကလည်းပြောက်ချင်တဲ့စိတ်ကိုရှိရဲ့လားငုံလေးပြီးကြည့်ရသေးတာဟုတ်ရပြောတဲ့ပုဂ္ဂိုလ်ကတော့စေတနာနဲ့ပြောတယ်ခင်ဗျားတို့ကပြောက်ချင်တဲ့စိတ်ကိုရှိရလားဆိုတော့အခုဥပကြီးစောစောကမေးလိုက်တော့ကြည့်တစ်စစ်ပြီးတစ်စစ်ထစ်ပြီးမေးလိုက်တော့မပြောက်ချင်ဘူးဗျာမတော်ပြောက်သွားရင်ဒါကြီးနဲ့ခွဲရခဲရကြီးဖြစ်နေဟောဒီတဲ့ပုဂ္ဂိုလ်တွေမေးကြည့်ခုနှစ်ရက်အတွင်းရပါတယ်အကန်းလည်းပြောက်တယ်အယူလည်းပြောက်မယ်ဟုတ်ချမ်းသာစိတ်လည်းရမယ်ဆိုတော့နာပြောတာလည်းဟုတ်ပါတယ်မှန်လည်းမှန်ပါတယ်ကိုကမတတ်နိုင်ဘူးကိုကမတတ်နိုင်ဘူးဆိုတာဘာလို့ဆိုတော့အကန်းဘဝအယူဘဝကမကျွတ်ချင်ဘူးမလွတ်ချင်ဘူးကိုကကြီးကျွတ်ချင်မလားလွတ်ချင်မလားဥပကြီးကိုသာမထွက်တာလေဥပကြီးတွေမဟုတ်ပါဘူးနောက်ကတကားတွေဒကမတွေလည်းဒီတိုင်းပါပဲဘုရားတို့ကကိုကတော့အကားမပြောက်တော့အယူမပြောက်တော့အဲ့ဒါတွေနဲ့နေရတာချမ်းသာတဲ့ထင်းနေတာဟိုဝင်ပေါ်ဝင်ဆင့်ပြီးတာတဏှာအမလီအလွန်ကြောက်စရာကောင်းတယ်နော်အဲ့ဒီအပြစ်ကိုမမြင်တော့သမုဒယသစ္စာအပြစ်မမြင်ကြတဲ့ဒုက္ခသစ္စာ तू သိပါသိပါဘူးဒါပေါ်အောင်ပြောတာပါသမုဒယသစ္စာအပြစ်မမြင်ဘဲနဲ့ဒုက္ခသစ္စာပိုင်နိုင်မသိနိုင်ဘူးသိနိုင်ပါဘူးသမုဒယသစ္စာအပြစ်မြင်လာမှဒုက္ခသစ္စာပိုင်နိုင်သိပြီးတော့နိရောဓသစ္စာကိုလက်ဥချီမှာဒါကြောင့်ခင်ဗျားတို့သမုဒယသစ္စာတော့ဆိုးတာခင်ဗျားတို့ဘယ်ရှိမလဲဗျာရှိပါဘူးဗျာဟုတ်လားနိဗ္ဗာန်သွားခီးကန့်ကွက်တဲ့တရားသူများလားသမုဒယသစ္စာလားသမုဒယသစ္စာပါဗျာသမုဒယသစ္စာနော်ခင်ဗျားတို့သားကန့်ကွက်တယ်သမီးကကန့်ကွက်တယ်မဟုတ်ဘူးခင်ဗျားတို့ထင်တာတွေစွတ်ပြောနေတာအမှန်ခင်ဗျားတို့ဝင်တဲ့ကတဏှာသမုဒယကြောင့်
ဒါကြောင့်ဆရာတော်ကတခါပြောကလေးတွေကဒါသစ္စာသိရင်ကျွန်တော်တို့ကြောင့်မခက်ပါနဲ့အမိပြဝင်းတဲ့ခင်တတ်တဲ့တဏှာကြောင့်ခက်တယ်ဆိုမူးချိုးပြစ်တာတဲ့နာရီတွေကောင်းလိုက်တဲ့စကားလုံးဗျာဟမ်ဥပကြီးဟိုအင်းကမြည်တွေသမီးတွေကြောင့်ခက်တာလားကိုဝင်းတဲ့ကသမှုရိယကြောင့်ခက်တာလားကိုဝင်းတဲ့ကသမုဒယတဏှာကြောင့်ခက်တာပါအဲ့ဒါရေးပြောပါလားဗျာဒီကြီးတော့အကန့်ဇတ်ထုတ်လည်းမပြောက်ချင်သေးဘူးဗျာအယူဇတ်ထုတ်လည်းမသိမ့်ကျင်သေးဘူးလို့ပြောရင်သိမှန်တယ်ဒါနစ်နာအောင်ပြောတာလားဖြစ်စဉ်ကြိုက်ပြောတာအပြောကျမ်းတာလားဖြစ်စဉ်မှန်တာလားဒါဖြင့်ခင်ဗျားတို့ဇတုကနိဗ္ဗာန်အင်္ဂုတ္တပါဠိတော်ဆရာတော်ဟောသွားတယ်ဘုရားဟောတဲ့အတိုင်းကျွဲလေးမျိုးနဲ့တူနေတယ်ကျွဲလေးမျိုးတွေကလေပထမကျွဲခကျွင်းလည်းမတူဘူးအောင်လည်းမအောင်ဘူးကျွဲဖြင်းပေါ့လူဟာကတော့ကျွန်းလည်းမတူအောင်လည်းမအောင်ဘူးဆိုတော့သူ့မှာအန္တရာယ်ဘေးတွေကင်းစရာရှိရလားရှိပါဘူးသိစွန်းတို့ရဲ့စာတောခွေးတို့ရဲ့စာဖြစ်ရမှာသိချတာပေါ့လေအတိစောလိမ့်မယ်နော်ကျွန်းလည်းမတူအောင်လည်းမအောင်ဘူးဆိုတော့ဒီကြွက်ကဦးဇင်းတို့တရားဓမ္မတွေတခြားလားအတိစောမှာလားအတိစောပါပါနံပါတ်1ကြွက်ကတော့တဲ့သူကကျွန်းတော့မတူတာဘူးအောင်းတယ်ကျွန်းတော့မတူဘူးသူကအောင်းတယ်နော်ကျွန်းတော့သူကိုယ်တိုင်တော့မတူတတ်ဘူးသူများတူတဲ့ကျွန်းတော့သူကအောင်းတယ်ဆိုတော့သိစွန်တို့စားတောခွေးတို့စားလွတ်ကင်းတဲ့အတွက်သူ့မှာအန္တရာယ်ကင်းဘေးရှင်းတဲ့သဘောမရှိဘူးလားဒါဒီကြောက်ကနံပါတ်1ကြောက်ကတနေ့နေ့တော်လာနော်တော်မတော်ဘူးလားတော်လားခိုင်းနံပါတ်3ကြွက်ကတော့တဲ့ကျွန်းတော့တူးတယ်မအောင်ဘူးကျွန်းတော့တူးပါဗျာအဲ့ဒါဘယ်သူနဲ့တူတော့ဥပချီကျွန်းတော့တူးတယ်အောင်းတော့မအောင်ဘူးဆိုရင်ခိုင်းဦးစိတ်တို့တရားဓမ္မတွေခင်ဗျားတို့ဘယ်ကြွက်ထက်ပါနေလဲစဉ်းစားကိုယ့်ဟာကိုယ်ပေါ့ဗျာဒါဘုရားကဥပမာပေးတာဟုတ်ဗျာခုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးနှစ်ပေါင်း30ကျော်တူးလာခဲ့တဲ့ကျွင်းညာအဲ့ဒီတည်းခင်ဗျားတို့ကျုပ်တို့ကအောင်းရုံပဲဟုတ်လားကျွင်းတော့ကိုယ့်ဟာကိုယ်ကတော့မတူးတတ်ဘူးသို့တော့သူများတူးပြီးသားကျွင်းတော့အောင်းမယ်ဒီကြွက်ကသူအန္တရာယ်ကင်းဖို့ရှိသေးတယ်ဟုတ်တယ်မို့လားပထမကြွက်ကကျွင်းလည်းမတူဘူးအောင်းလည်းမအောင်ဘူးဒုတိယကြွက်ကတော့ကျွင်းတော့တူးတယ်မအောင်ဘူးလူလည်းကြွက်ဖြစ်မယ်နော်ကျွင်းတော့တူးတယ်အောင်လည်းမအောင်ဘူးဆိုတော့ဟုတ်လားကျွင်းတော့ဟုတ်လားမတူးတာဘူးအောင်းတယ်နံပါတ်3ကြွက်ကကျွင်းတော့မတူးဟုတ်လားသူကမတူဘူးသူကကိုယ်တော့ပြောလို့ကျွင်းတော့တူးတယ်မအောင်ဘူးခင်ဗျားတို့နိဗ္ဗာန်ရောက်ကြောင်းတရားတော့ခင်ဗျားတို့ခုနေတိုင်းလာနာနေတာသိနေတာပဲအောင်းတဲ့ကိစ္စတော့အောင်းတဲ့အချိန်အောင်းတာပေါ့အောင်းတဲ့အချိန်ကများအောင်းလို့ညာခင်ဗျားတို့နံပါတ်3ချက်ထဲပါနေတယ်နံပါတ်1ချက်ထဲကတော့မဟုတ်ပါဘူးကျွန်းမဟုတ်ဆိုလားနာတယ်ဆိုတဲ့ကနိဗ္ဗာန်သွားခီးရဘယ်လိုသွားရမလဲဘယ်လိုလုပ်ရမလဲဘယ်လိုကိုင်းရမလဲဆိုတာသိနေဟိုတချို့မှသာယီတောက်ရင်နဲ့သာယီသမီးနဲ့တခါတည်းကိုလှိုင်ပေါ်လည်နေတဲ့အတွက်ကျွန်းလည်းမတူနိုင်ဘူးအောင်းလည်းမအောင်းနိုင်ဘူးဟုတ်တယ်မဟုတ်လားဒုတိယကြွက်ကတော့တဲ့သူကကျွန်းတော့တူတယ်မအောင်ဘူးသူကနာတော့နာတယ်ဒီနံပါတ်3ကြွက်ကကျွန်းတော့တူတယ်မအောင်ဘူးဒါခင်ဗျားတို့နဲ့သိတူတယ်နော်ဟုတ်တယ်မို့လားနံပါတ်2ကကျွန်းတော့မတူဘူးသူများတူတဲ့ကျွန်းကြတယ်သူကအောင်းတတ်တယ်နံပါတ်3ကြောက်ကတော့ကျွန်းတော့မတူဘူးသူများကျွန်းနဲ့ဟုတ်လားနံပါတ်2ကြောက်ကကျွန်းတော့မတူဘူးသူများကျွန်းနဲ့တူးထားတဲ့ကျွန်းတော့သူကအောင်းတယ်နံပါတ်3နော်နံပါတ်3ကခင်ဗျားတို့ကျွန်းတော့ဟုတ်လားကိုယ်တိုင်းမတူဘူးသူများတူးထားတဲ့ကျွန်းဟုတ်လားသို့တော့အောင်းတော့ဟုတ်ရခင်ဗျားတို့ကဘယ်ထက်ရအောင်ကျွတ်ဘဝတော့ကျွန်းလဲတူးတယ်အောင်းလဲအောင်းတယ်သူကနံပါတ်စရုပ်ထကျွဲပြီဒါမိုးကုတ်ဆရာတော်ဘုရားကြီးကိုပေါ်ဗျာကျွန်းလဲတူးတယ်အောင်းလဲအောင်းသွားတယ်ဆိုတဲ့ပုဂ္ဂိုလ်ကြီးပေါ့ဟုတ်လားဒါဖြင့်ဥပကြီးကပြန်ပြောပါဦးမယ်ဗျာကျွန်းလဲမတူဘူးအောင်းလဲမအောင်းဘူးကနံပါတ်1ကျွဲသူကယန္တိမန္တိအန္တရာယ်တွေဘေးတွေနဲ့ကျုံပြီးသူအသေးစိုးသေးရကျွန်းတော့သူကမတူးတာဘူးသူများတူးတဲ့ကျွန်းကြတော့သူကအောင်းတယ်နံပါတ်2ကျွက်ကသူကလည်းယန္တိမန္တိအန္တရာယ်တွေဘေးတွေသူကင်းတယ်ကျွန်းအောင်းတာဘူးနော်ဟုတ်လားနံပါတ်3က
Hono, Juno do it. Auno, when they went your John Daddy come out of Nalu or Did. Those are low you are last of Maambu. Tabrunettu. Yandi Mandi under the Kimba. He twined to the owners of Aro, Mogo Sierra Piaji. He the Geran to Nibantos allow twined to Lara, two Kuranga Aunt Galu. He, the Kana Zubi, no Kanam Yada, the Royal Yabba to that. The Alon Tinshani. Then you come out to bet you a tail. Number those who know Macau missing comment, no. And listen, you know, do the dreams were only. But I'm not going to dream them to own them on neighbor your John Dale to Nadam Lev, Lole, Malofu. Do other job simple. And do my Yanni money under the video. A cold long wine to Nasa Kam. And dream of to a matu, those are two not two that dreams that do a one only. Number Nichaka. Nika Joga, Aune, no? Number don't Joga, oh, do I, Do you know do it? Auno? Neighbor your John Dear, Dear Naludo, Dida. Low you are last to Number don't do a dreamer on Look for you a jet of Shiva. May do that you call Omulu. Look for you a jet of Shiva. Hello, you are la, Andre Kindle. Oh, my Lazaro. Who are you? Andre Gaka, this is another idea. Veggie, Andre came up. Ticanagia, hola. He Yandi and Mandi under the Vechima Makimbu. Machama, Machanda, Piaga, Nakula Pit and Nakula Matadoma, Hori. Ticanagudia, Andre came Bishop, Jama, Chanda, Tin. Nabiova, Wago, Yobo. Muda, Yana Vida, Gentus. Go along the Juno to die. Auna, Auna. There was full at you. See the deed, yoga, the sheet. This is down the job desert. This yoga, this is without him with the book or the winner. There was full of winner. Ula Uvaji, better young. Do the honor. The number don't you have. Do the go right number two that to me, do that ginger on the Namani Jaga, do a totally and Kindi. Did nobody Jaga do them to Aulam arms or do Mapione or do Yandy Mandi under the video near whining. And number don't Jaga do a do it. Oh no, Univa your John Dean Narelli. Not a lot of Gunya simulation. To get Lucian and to get Chanda Yadware. What do that is that I got in them? She will. They do you are last. No, you do Andre Guinea. You don't Yaja, the car, he do Gisori, you. Andre Kim Vision, oh, Jim Owen, Andre Kim, Lupiaga, Horta. Guru Gabia, and Jim on the Gizajara, Chinchi. Yes, she, na she, now so nitty she, now so the counter young she got the children, the Carrego going on Biolu. He the get acquisition young, low beam, a mopsy, ya. To get acquisition, Mayadi, a moment she The member Mayadi no matter Seiko Machadi. The member Mayadi and Simicha. Davin, Uzeno, that Garamani. Siaboni, the Bontos allow two tired trainers to do a valley on you. Siado Meiji dollars of Valley Goago Psyche, as a valley something on the low, Sangani community on the low. Lobi on my suburb then be legally say I'm a Pimba nail. Siado Meiji got it. Come here, legally see you leave. Come here to go and let the Vasakara, something on the lower, Tamiki on the Lokara, Mogu. Eh, good the web or 10 baby door.
မိမရှက်ရှက်စားဖို့တောက်ဖို့ရတခါတည်းဟင်းပွဲအစုံနဲ့လက်ကလေးဆင်းရမှာမပြင်းပါနဲ့ခင်ဗျားတို့ပြင်းတယ်လို့နောက်ဆုံးတော့ဒီကံဤမျက်ရည်ကြရင်အလွန်အရှက်ကွဲမယ်ဟာပြောတော့ပြောပါကွာကူတော့ဖြင့်ခင်ဗျားတို့သိတဲ့အတိုင်းပေါ့ဓာတ်ပုံရိုက်လို့တောင်လှเสียမရှိဘူးဘောဆိုတော့ကြောက်လန့်ပြီးနေတဲ့ပုဂ္ဂိုလ်ဘယ်ကလာပြက်နာရွှင်ရွှင်ပြပြဖြစ်မလဲခါလေးကူဒီကံဒီကံကမ္မနမိတ်ကြတော့ဘ누구ကပြင်လို့ရမှာလဲ။ဒါရင်ဒီတော့ဥစ္စာနုတရားဓမ္မတွေစဉ်းစား။ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကတွင်အောင်မှုဗราဏဆိုတဲ့ဝိပဿနာလုံးမှုဗราဏအန္တရာယ်ကင်းပေးခြင်းဖို့ဆိုတာသူတရားကသူ့ကျေစုပြုမှာပါ။ခင်ဗျားတို့ကအန္တရာယ်ကင်းဖို့ရတောင်းလည်းမနေနဲ့ညှို့လင့်ကြလည်းမထားနဲ့သူကိန်းအပ်တဲ့တရားရှိရင်သူကနေသူဆောင်ရွက်သွားမှာတရားကနေတရားသဘောအတိုင်းဆောင်မှာပဲဒါဝိပဿနာမဲ့ကိန်းရင်ကိုပဲတော်တော်လေးအားကိုးရလာငါလုံးတော့ဖောင်တော့ရပြီတကယ်တမ်းလောကုတ္တရာမဲ့ရသွားရင်တော့အားကိုးရအစေးဆိုတဲ့သစ္စာသိသွားတဲ့အတွက်မဟာသောတာပန်ဧကံဖြစ်မှာပဲအဲဒီတော့ဒီခေတ်မှာလွဲသွားလို့ရှိရင်ဦးဇင်းတို့တရားဓမ္မတွေဒီတဲ့ရှုံးတာဖြင့်မရှိဘူးနော်ဒါအခုဆရာတော်အမိန့်ရှိလို့ပြောအခုရှိတဲ့စီစိန်ဥစ္စာတွေအကုန်လုံးရှုံးသွားတခုမှမကြမ်းနဲ့ပန်းတပွဲနဲ့ဆူတောင်းရင်ဒီတဲ့မကချမ်းသာသေးတယ်ဒီတဲ့မကလည်းစီစိန်ဥစ္စာတွေရနိုင်သေးတယ်ခင်ဗျားတို့ဒီသစ္စာတရားကဒီလိုတောင်းယူလို့ရမှာလားလှုပ်ယူမှရမှာလားဒါစဉ်းစားမလှုပ်ခဲတော့ရကူမရဘူးဗျသူလှုပ်တိပြတာတောင်လှုပ်ယူတဲ့လူနဲ့မယူတဲ့ပုဂ္ဂိုလ်နဲ့ဘယ်ရင်ကများကျင်းမအောင်တဲ့ပုဂ္ဂိုလ်ကများနေတယ်ကျင်းအောင်မှခင်ဗျားတို့ချမ်းသာရမှာနော်ကျင်းအောင်လိုက်လို့ရှိရင်တော့ခင်ဗျားတို့ပြစ္ဆုတ်ပံမှာကိုသောကပရိဒီဝမငြိမ်ဘူးလားငြိမ်ဟေးတန်တရားမှာလည်းအပေဒုက္ခမသိဘူးလားသိတယ်ဒါကြောင့်ဥစဉ်တို့တရားဓမ္မကြီးကျင်းအောင်မှုဗราဏဆိုတဲ့အလတ်တဲ့အချိန်တိုင်းတိကျအချိန်မထားနိုင်ရင်လောကီအလုပ်တွေလုံနေတဲ့အခိုက်အတန့်အချိန်လေးအတွင်းမှာအားလတ်တဲ့အချိန်နဲ့တရားကိုနှလုံးသွင်းပြအောင်လုပ်ပါဓမ္မခင်ဗျားတို့အာစိန်တကံဖြစ်မယ်နော်ဒီချိန်ကဘယ်အချိန်သိမယ်လို့လားဘယ်သူမှမပြောနိုင်ဘူးဟုတ်လားဒီကနေ့ကြမှာကြောင်ကြံတောင်ဆွဲမြောက်ဆွဲဆိုရင်ခင်ဗျားတို့အဆွဲမှသွားရင်ဒုက္ခရောက်မေးဒါကြောင့်ဦးဇင်းတို့တရားဓမ္မတွေကိုယ်ရတဲ့ကအာစိန်တကံဆိုတော့နေ့စဉ်ပေါ့ဗျာလေ့ကျင့်မှုလေးရှိထားရင်အရေးကြောင်းရှိရင်ဟိုအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်များတောင်မွေးအားကိုးတယ်လို့ပေါ့ဒီမှာလဲကို့မှာအားကိုးရမယ်အချိန်ကြာရင်ဟာဒီအလုပ်ပဲလုံးမှာပဲဆိုတာကိုညာနဲ့မှာဆုံးဖြတ်ချက်ချနိုင်အောင်ဒီတရားရဲ့ကျေးဇူးကိုသိအောင်ကြိုးစားထားတာပါညညကြိုးစားထားပါဆိုတော့ကြိုက်ကြည့်လေခင်ဗျားတို့ညနေနားနေရတဲ့အထဲမှာသာနာသုံးပါဘုရားကိုယ်တော်မြတ်ကြီးလက်ထက်မှာရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ရှင်သာရိပုတ္တရာကဟုတ်လားညီတော်စုံနာလို့ပေါ့ဗျာညီတော်စုံနာလည်းယဟန္တာနော်ရှင်သာရိပုတ္တရာကတော့ခင်ဗျားတို့သိတဲ့အတိုင်းပေါ့ဗျာပညာရဣတရိယတဲ့ပုဂ္ဂိုလ်ကြီးပဲအဲ့ဒီပုဂ္ဂိုလ်ကြီးနှစ်ပါးဟာဂိတ်ကုတ်တောင်ပေါ်မှာဖလားတမ္မာပဝင်စားဖလားတမ္မာပဝင်စားတယ်ဆိုတာဖြစ်ဖြစ်အစုံနိဗ္ဗာန်ကိုဒုက္ခချုပ်တဲ့နိဗ္ဗာန်အကျိန်များစွာညာအဖြစ်ဖူညာနဲ့မျက်မှောက်ပြုနေတာဒါဖြစ်နိဗ္ဗာန်ကတော့အမြဲပေါ်ဗျာဒီကဖူညာကတော့ဖြစ်ချုပ်နေသူကသင်္ကတကိုနိဗ္ဗာန်ကအသင်္ကတကိုဟုတ်တယ်မဟုတ်လားအဲ့ဒီတော့ဒီလိုအာယုံပြုပြီးတော့ညနေကျမ်းကြတော့ဖလားတမ္မာပကထားပြီးတော့ကွာလူမမမေးတာလူမမပြုတ်တာဒုဗျာကအလိုလားဆုံးပဲကွာအနှစ်သက်ဆုံးပဲတောင်းကြီးမှလည်းဆန္ဒဆိုတဲ့ပုဂ္ဂိုလ်မမာဘူးတယ်ကွာအဲ့ဒါသွားပြီးမေးကြအောင်ဆိုတောင်မောဆင်းလာပြီးဆန္ဒစီရောက်တဲ့အခါကျတော့ယောဂကြီးနီးမေးတော့နောက်မဆုပ်ကိုယ်တော့ပြောလဲခါရဝန်းတဲ့လဲတန်ကြုံလေးနဲ့ဆွာလို့ခေါင်းကလည်းတံပကြီးနဲ့စီးထားလို့အမတန်အနီးပြင်းပါလေဒါကြောင့်တပည့်တော်တော့လေပြင်းဓာတ်နဲ့ပြီးပြိဋိဘံစမ်းမိမလီတော်ရေးတဲ့ပုဂ္ဂိုလ်ဗျာလေပြင်းပြီးဓာတ်နဲ့ပြိဋိဘံစမ်းမိဟာရှင်သာရိပုတ္တရာမင်းဒီလိုတော့မလုပ်ပါနဲ့ကွာဇေဝတ္တဆာလို့ရင်လည်းတို့ရှာပေးပါမယ်ပြုမဲ့စုမဲ့သူမရှိလေတို့ကိုယ်တိုင်ပဲပြုပါမယ်စုမှာဒီအလုံးမျိုးတော့မလုပ်ပါနဲ့မဟုတ်ပါဘူးတဲ့သူကနောက်ပြိတ္တိမနေပါဘူးအမေရဟန္တာဖြစ်ပြီးသားကိုထင်းနေတာသူကကျင့်အောင်တာတော်တော်လေးများနေတာကြည်စံဒီကျင့်အောင်တဲ့တတ္တိကိုခင်ဗျားတို့ပေါ်လွင်အောင်လို့ပါအဲ့တော့ငါရှင်ဒီလိုတော့မလုပ်ပါနဲ့ဒီလိုကိုဓာတ်နဲ့တီးတယ်ဆိုတာမျိုးကတော့အလွန်ဆိုးရတဲ့ဖြစ်ပါမလို့ကောင်းပါဘူး
ရှင်သာရိပုတ္တရာကဆေးဝါးလွန်နဲ့သူရှားပေးပါမယ်ပြုမဲ့စုမဲ့သူမရှိလဲသူကိုယ်တိုင်ပဲပြုပဲစုပဲဆိုပြီးတော့ရှင်သန္တာကိုနားချတယ်နော်သို့တော့ဟိုပုဂ္ဂိုလ်ကသူ့အမြင်ကအတော်ကိုပဲအမြင်ကဝိပဿနာအထင်ကယဟန္တာဖြစ်နေမှန်ပါဗျာအမြင်ကဘာလဲဝိပဿနာဉာဏ်ပဲရှိသေးတယ်အထင်ကဘာဖြစ်နေယဟန္တာဖြစ်နေတယ်တတိတော့နောက်ပြိတ္တိမနေတဲ့ပုဂ္ဂိုလ်မို့လို့အလေနောက်ပြိတ္တိမနေဘူးဆိုတာကယဟန္တာမှာနောက်ပြိတ္တိမနေပါဘူးသောတပန်တရာဂအနာဂါတော့နောက်ပြိတ္တိမရှိဘူးလားရှိသေးတယ်နော်ယဟန္တာဖြစ်သွားရင်တော့နောက်ပြိတ္တိမရှိတော့ဘူးအဇာတိဆိုတော့ပြိတ္တိခြုံငိမ့်တဲ့သဘောရောက်သွားဒါကြောင့်သူနောက်ပြိတ္တိမနေတဲ့အတွက်လည်းပဲဓာတ်နဲ့လူပြီးပြိတ္တိပံစံမယ်လို့ပြန်လျှောက်တော့ငါရှင်ဟာဒီလိုတော့မလုပ်ပါနဲ့ပြောညတော့လေသူကဘုဗ္ဗဝတတိတော့နောက်ပြိတ္တိမနေတဲ့ပုဂ္ဂိုလ်ပါမှန်ပါဒါဖြင့်ကွာမင်းအမြင်လေးပြောစမ်းပါဆိုရှင်သာရိပုတ္တရာကမေးတဲ့အခါကျတော့သူ့အမြင်လည်းတော်တော်အရှင်တန်းမြင့်နေတာမှန်ပါနိရောဓဒိဋ္ဌိကနိရောဓအပညာယချုပ်ပြောက်သွားတာလေးသူမြင်နေဆိုတော့သင်္ကတနဲ့အနိစ္စတော့သူကောင်းအောင်မြင်နေမှန်ပါခန္ဓာကိုယ်ထဲမှာကိုယ်တော့ဝေဒနာရှုလို့ရှိရင်ဝေဒနာတွေ့နေသေးရင်လိုသေးတယ်နော်မှန်ပါဗျာဝေဒနာချုပ်ပြောက်သွားတဲ့သဘောလေးကိုမြင်မှအေးတာမှဝိပဿနာဉာဏ်ဝေဒနာရင်တွေ့နေသေးနာမပရိစ္ဆေဒဉာဏ်ပဲရှိသေးတာဒါကိုသတိထားပါဦးဇင်းတို့ယောဂီတွေကစိတ်ရှုလို့စိတ်တွေ့နေသေးရင်လည်းဒါနာမပရိစ္ဆေဒဉာဏ်စိတ်ကလေးတွေရဲ့ချုပ်သွားတဲ့သဘောလေးကိုဖောက်ပြန်တဲ့သဘောပျက်စီးတဲ့သဘောပေါ့ဗျာဖြစ်လိုက်ပြက်လိုက်သဘောကိုမြင်လာမှအဲ့ဒါမှဝိပဿနာဉာဏ်အဲ့ဒီကျမှစတာဥဒိယပယဉာဏ်ဆိုတာသမထနာဥဒိယပယဆိုတာဒါဝိပဿနာဉာဏ်အစပဲအဲ့ဒီတော့သူပြောကြတာနားထောင်လိုက်တော့လေရှင်သာရိပုတ္တရာကသူ့အမြင်ကတော့ဒါဝိပဿနာဉာဏ်အမြင်ကတော့အမှန်ပဲခင်ဗျားတို့ဝိပဿနာဉာဏ်တကယ်စစ်တယ်မစစ်တယ်ကိုယ့်ဟာကိုယ်ဝေဖန်နိုင်အောင်ကတော့ခင်ဗျားတို့မရှိရာကဟုတ်လားမရှိတာလားရှိရာကမရှိတာလားကောင်းမူလကကောင်းတဲ့သဘောလေးရှိတယ်ဒီနေရာမှာဆိုးတဲ့သဘောလေးလည်းပေါ်ရောခင်ဗျားတို့ဆိုးတဲ့သဘောတော့သိတယ်ကောင်းတဲ့သဘောလေးချုပ်တာကြတော့တွေးရလားအဲ့ဒါခဲနေတာဗျာတွေးရမှာစိတ်ချင်းဆိုတာတွေးရှုကိုဟုတ်လားအရှုခံကလည်းပေါ်ရရှုဉဏ်ကလည်းပေါ်ရဒီလိုနှစ်ခုပြိုင်ပြီးပေါ်ယူထုံးစံရှိရဧကစိတ်တာသမာယုတ်တာလို့ဘုရားကဟောထားတယ်နော်ခင်ဗျားတို့အရှင်းဆုံးကတော့ဟောခင်ဗျားတို့မရှုတတ်သေးရင်လားမနှောတွာရတိတ်ရှင်တတွာရတဲ့ဘူးဗျာဟုတ်လားခင်ဗျားတို့တွေးကျင်တာတွေးမပေါ်ဗျာတာရည်တွေးသမီးတွေးလောကကြီးတွေးဟုတ်လားတွေးကျင်တဲ့ကိစ္စတွေးမှာပေါ့အဲ့ဒီတွေးနေဟာတရားထိုင်နေတာမဟုတ်တာတွေးဘယ်မဟုတ်တာမလဲကိုကမှမပင်နိုင်သေးရင် तू ကတွေးစိတ်ကအနတ္တပဲမင်းမပေါ်နဲ့ငါမဲ့ကြည့်ပေါ်အောင်လုပ်နေတာမင်းပေါ်ဖို့မလိုဘူးဒီလိုတားတာလို့ရတာမှမဟုတ်ပဲသဗ္ဗေဓမ္မအနတ္တပဲဒီတော့ဘယ်စိတ်ပဲပေါ်တွေးရှုဆိုတော့ကိုရနောကဘာတွေးလိုက်တဲ့စိတ်ပေါ်တယ်ဆိုတော့သိတဲ့အချိန်အဲ့ဒီတွေးတဲ့စိတ်ကလုံးလုံးကုန်မရှိဘူးရှိသေးလားလုံးလုံးမရှိတာကမရှိတာလားရှိရကမရှိတာဟုတ်တော့အဘဝထေနအိဋ္ဌံဆိုတော့ဘုရားပါဠိတော်နဲ့အဲ့ဒီကြမှာကြိုက်ခင်ဗျားတို့တန်တတိကလည်းဖောက်ပြီးတော့ရှုလို့ရပါတယ်ကာယတွာရမှာပေါ်တဲ့မခံစားတဲ့သဘောလေးတွေကတူနာတယ်ညတို့ပြောတယ်တူနာတယ်ဆိုတော့အရင်အနာမချုပ်ခဲနဲ့နောက်အနာတစ်ပေါ်တာဖြစ်နိုင်ပါအရင်အနာမချုပ်ခဲနဲ့နောက်အနာတစ်ပေါ်လို့ရပါမရပါဘူးဗျာနာရရင်သိရင်တတိပဲရှိတယ်ဓာတိချာလေးမှတ်စမ်းနာရင်လို့သိနေတာတတိပဲရှိတယ်နာဘုံကြီးမတူတာသိမှာတတိပဋ္ဌာနဘာဝနာမဲ့အဲ့ဒီကျမှတတိပဋ္ဌာနဘာဝနာမဲ့ဖြစ်မယ်ဒါဓမ္မဋ္ဌာန်ပြောတာနော်ဘုထုမှထိခိုက်စီလို့ပြောတာမဟုတ်ဘူးဒါနာရသိနေတော့ခင်ဗျားတို့ဝေနာပစ္စယတဏှာတော်လောကောင်းဝေနာပစ္စယဒေါသောတော်လောကောင်းဒီပြိဿသမုပ္ပါကဓမ္မနိယမဓမ္မနိယတာတတိနဲ့တားလို့မရဘူးပညာနဲ့မှတားလို့ရဒါထူးထူးလည်းပြောပြီဒါခါတော့သေချာမှတ်ပါဥပ္ပကြီးစဉ်းစားကြည့်တတိနဲ့တားလို့ရဘယ်ရမလို့ဗျတတိကသမာဓိလောက်ပဲရှိသေးတာပဲဟုတ်တယ်မို့လားတော်တော်ကြာလာတူနာလာရင်ကြောက်ချင်တယ်ဆိုတော့ဟောလောဘတဏှာရင်လည်းလာတရားမှမထိုင်ရဘူးဒီအနာကစလာပြီဆိုတော့ဒေါမနတကလာတယ်ဒုက္ခဝေဒနာနောက်ကဒေါသောလာတယ်သူ့ကိုကြောက်ချင်တဲ့တဏှာလောဘရင်လည်းလာ
ဟာခန္ဓာပေါ်နေတဲ့ကိစ္စသူခန္ဓာမှန်ခန္ဓာစင်မှမသိလို့သူဟုတ်လားပျောက်ချင်တာတို့မကြည်နပ်တာတို့လာတယ်ဆိုတော့မောဟလည်းပါနေတယ်သဟဇာတဖြစ်မပါဘူးလားပါဒါတရားကိုကောက်ကြည့်မှာနော်ဥပ္ပချီသေချာတွေ့ဒါသေချာသိဖို့အရေးကြီးတယ်ခင်ဗျားတို့ဝေဒနာရင်တွေ့နေရင်ဟာဝေဒနာရင်တွေ့နေရင်တော့ပရိစ္ဆေသမုပ္ပါဆက်လက်အောင်မေဘာလို့ဆိုပရိစ္ဆေသမုပ္ပါနဲ့သစ္စာကျွတ်တို့ကကိုင်းပြီးထားတဲ့ပုံကိုယ်လေးဆိုတော့ဒီပရိစ္ဆေသမုပ္ပါပြတ်မှဒါကျွတ်တို့လုံငါမှတ်မှာပရိစ္ဆေသမုပ္ပါပြတ်ဖို့ဆိုတာကစဉ်းစားပါဠိတော်ပြန်စဉ်းစားဝေဒနာနိရောဓနိရောဓဆိုတာချုပ်ပြောက်သွားတယ်အဲ့ဒီနိရောဓဆိုတဲ့ချုပ်ပြောက်သွားတယ်မရှိတဲ့သဘောလေးမြင်မှတဏှာနိရောဓတိမဲ့ကောဒီကြမှာမဲ့ပေါ်လားဝေဒနာတွေ့နေသေးရင်မှားတယ်လို့တော့မဆိုနဲ့ဒါတတိပဲရှိသေးတယ်တတိပဋ္ဌာနာမဲ့ပဲရှိသေးတယ်တတိပဋ္ဌာနာဘာဝနာမဲ့မဟုတ်သေးဘူးအဲ့ဒီလိုအစစ်ပိုင်းကြီးကအမတန်ကြားခဲ့တယ်နော်တချို့ဝေဒနာကြော်တယ်လို့ပြောတယ်ဒါဥစဉ်ရဟန်းတကားကြီးဥအောင်ချီကိုယ်တိုင်ကိုဝန်ခံသွားရှာပါတယ်ဘုရားဒုက္ခမြအကြောင်းကြောင့်သူနိုင်ငံခြားခဏရောက်ရန်တော့လာပါလေဥမထင်ပါလေမပြောတတ်ပါသူကပြောတာကိုအရှင်ပြဝေဒနာကြော်တယ်ဆိုတာဒုက္ခနေပြီးတော့ဒုက္ခရောက်လာရင်ဒါဝေဒနာကြော်တာမဟုတ်ဘူးလားခဲတကားကြီးပြောင်းခံစားတာဘက်ကလာဝေဒနာကြော်ရမှာလေဆိုဥမျက်လုံးပြူသွားသူတော်ထိုင်တဲ့ပုဂ္ဂိုလ်သူလည်းထိုင်တော့ဆိုတော့တရားကိုရသူကနေတိုင်းနှစ်ကြိမ်တော့ဖွင့်တာမနဲ့အစောကြီးဆိုရင်သူ4နာရီဆိုရင်ဖွင့်ဒါသူတိုက်ကြောင်းမှာဥစဉ်အမေရိကန်မကြွရင်ကြောင်းဖြစ်တဲ့သတင်းသုံးတော့မနဲ့4နာရီလောက်ဆိုဖွင့်တာကြားတိတ်တယ်တဲ့ဟုတ်ပါလားဟိငါတကားကြီးညကြတော့လည်းဒီလိုပဲဖွင့်ထိုင်တာပဲကြည့်လိုက်ရင်ထိုင်ရက်ပဲဒါနဲ့ညကြတော့ဒီပြင်အချိန်လေးတွေမှာအာဏတ်တဲ့အချိန်လေးတွေမှာစကားလက်ဆောင်ကြရင်အရှင်ပြဝေဒနာကြော်တယ်ဆိုတာတတိတော်ထင်ရတော့ဒုက္ခကနေချုပ်ပြီးဒုက္ခလေးရောက်ရင်ဒါဝေဒနာကြော်တာမဟုတ်ဘူးလားမှန်ပါပါခင်ဗျားတို့အဲ့ဒါခက်တာလေဘယ်လိုခက်တာလဲဝေဒနာချင်းပြောင်းခံစားတာဗျာဝေဒနာကတော့ဒုက္ခဝေဒနာကြတော့ခင်ဗျားတို့ကဒါတော့ဟုတ်လားအဟွာပြုတော့သူကြတော့ခင်ဗျားတို့ကချက်ကြလက်ကြပေါ့ဗျာလို့ဝေဒနာကိုတခါတည်းကိုပဲဒုက္ခဝေဒနာကိုခင်ဗျားတို့သိချာနှလုံးသွင်းပြီးတော့ရှုနေတယ်ဒုက္ခဝေဒနာကြတော့ခင်ဗျားတို့အကြိုက်ဖြစ်သွားတယ်အမှန်ကခင်ဗျားတို့သစ္စာဖွဲ့ကြည့်လို့ဒုက္ခဝေဒနာလည်းဘာသစ္စာလဲသိချာကြည့်လေခင်ဗျားတို့ပရိစ္ဆေသမုပ္ပါဇောဝိုင်းခန်းနှစ်ထဲပါနေတာဒုက္ခဝေဒနာလည်းဘာသစ္စာဒုက္ခဝေဒနာဟိုတရားရှုကောင်းလို့ဟုတ်လားဝမ်းမြောက်เสียဖြစ်နေတယ်ဝမ်းမြောက်တဲ့စိတ်ပေါ်နေတာလေဒါတရားကိုဘောနော်ပြောလို့ပေါ့လေကိလေသာစင်ကြဲပြီးတော့ထိုက်တလောက်စင်ကြဲနေတော့ဒါဝမ်းမြောက်ပြီးတော့တခါတည်းကြည်နူးတဲ့စိတ်တွေပေါ်နေတာလည်းရှိတယ်နော်ဒါလည်းသောမနတဝေဒနာဘူးလေသူလည်းဖြစ်ဖြစ်ရှုရမှာမှန်ပါဗျာဘာလို့ဆိုသင်္ကတတည်းပဲရှိသေးတာသင်္ကတပဲရှိသေးအသင်္ကတသူမကူးမှမကူးသေးပဲအဲ့ဒီတော့ဝေဒနာကြော်တယ်ဆိုတာဆရာတော်ဟောတဲ့ဘုရားဟောတဲ့သဘောကဝေဒနာကိုမတွေ့တော့တာဖြစ်တာနဲ့ပြက်တာတွေ့မှာဝေဒနာကြော်တာဗျာခင်ဗျာဒုက္ခဝေဒနာလည်းမတူတာသိရမှာဘုခုတော့ပြောဒုက္ခဝေဒနာခင်ဗျာတို့တတိကလည်းကောင်းမယ်သမာဓိအားကောင်းသွားရင်သူကြောသွားတယ်နော်ကြောသွားပြီဒုက္ခကြတော့ဟာဒုက္ခကြောပြီဒုက္ခကျွတ်သွားပြီဟိုဒုက္ခကြတော့ဇိမ်ကိုတခါတည်းကိုကလောပြောလို့သမာဓိအားကောင်းလာတော့ပီတိနဲ့နေတော့တာကိုပီတိတို့ပတ္တိတို့နဲ့တခါတည်းဒုက္ခတို့နဲ့နေလိုက်တော့ဒါဝိနာကြောပြီသူကိစ္စပြီးပြီလို့ထင်တတ်တယ်အဲ့ဒါအကြီးကျယ်ကိုလွဲတော့တာပဲအဲ့ဒီမှာတည်တည်ချာချာသူ့ကိုရှင်းပြတော့ဟာရှင်းပြပြောမှသိမှန်တာခင်ဗျားလည်းတရားကြီးနာပြီဘယ်လိုပြနာတာပဲကိုတော့တဲ့နာတော့နာတယ်တဲ့ဒီလိုအကွက်ကြသဘောပေါက်ဖို့ရကမလွယ်ဘူးဒါကြောင့်ဒီမှာလဲခင်ဗျားတို့နာလဲနာပါဟေးနာလဲနာပါဆရာတော်ဟောတဲ့တရားတစ်ကွက်မိသွားလို့သဘောပေါက်ရင်ရှားမလို့ပါဘူးမလို့ပါဘူးခန္ဓာပဲမူတည်ပြီးတော့သွားဖို့ပဲလမ်းရှိတာပဲဒါဝိနာကြော်တယ်ဆိုတာဥစဉ်တို့ကဒုက္ခလည်းမတွေ့ဘူးဒုက္ခလည်းမတွေ့ဘူးဥပ္ပခလည်းမတွေ့ဘူးတခါတည်းဖြစ်တန်းနဲ့မြင်သွားတာအဲ့ဒီကြမှာဝိနာကြော်တာဒါဖြင့်ကြော်ပုံကြော်နိဘယ်လိုမြင်မှာလဲဆိုတော့ရှေသနာမြင်နည်းမျိုးပေါ့နိရောဓံဒိဋ္ဌာနိရောဓံအပိညာယ
ချုပ်ပြောက်ပြီးမရှိတဲ့သဘောလေးမြင်နေဆိုတော့ကဲအစားထိုးတာမြင်နေတဲ့ပုဂ္ဂိုလ်ကဘယ်လိုချုပ်ဟိုးအပြစ်မရှိဘဲနဲ့အဖြစ်မဖြစ်နိုင်ဒီလိုလာရမှာပြည့်ဆိုတာအဲ့ဒီလိုလာရမှာနော်မိအောင်ကြီးလင်းရကငြိမ့်တဲ့ဖြစ်ပြမျိုးမမြင်နိုင်ဘူးတွေးမှသိမယ်ဆိုတာတော့ကဲအစားထိုးတာမြင်နေတော့အဟောင်းချုပ်လို့အသစ်စားထိုးတာဟိုပြက်နေတဲ့ပုဂ္ဂိုလ်မြင်တော့ပြက်နေတာအဖြစ်လိုက်ရှားနေတဲ့အဖြစ်ရှိလို့အပြက်ရှိတယ်လို့နှလုံးသွင်းလာဒါအပြန်လန်ဒီကိုစမောင်ရှင်းရလားဥပကြီးရှင်းရလားရှင်းဖို့အရေးကြီးတယ်နော်ဒါလုတ်ပြီးတော့တွေးတာတော့တရားကတော့ပြနေခန္ဓာကိုယ်တွေကတော့ဖြစ်တာနဲ့ပြက်တာမှတပါးတပြည့်ပြစရာမရှိဘူးသို့တော့ကိုယ်ဉာဏ်ကမမီရင်ထွေးတတ်တယ်ဒါစိတ်နဲ့ရှင်တာကိုသဘောကျမှာအစားထိုးတာသိကြတယ်အရင်အချုပ်လို့နောက်တစ်ပေါ်တာဒီလိုတွေးပါဟုတ်တယ်မဟုတ်လားဟိုအပြက်ကြီးမြင်တဲ့ပုဂ္ဂိုလ်ကြောအဖြစ်မရှိဘဲနဲ့အပြက်မလာနိုင်ဘူးဒီလိုအပြန်အလှန်သုံးသပ်ရမယ်အဲ့ဒီလူတာညံတဲ့ရှင်းသွားရင်ခမရတို့ထိုင်ပါတဲ့ဝိဒနာတော့ဦးဇင်းတို့လည်းထိုင်တွေ့တာပေါ့ဗျာကြာတာခမရတို့မရှိမပြောင်းမနဲ့အရိယာဘုတ်တစ်ခုတည်းနဲ့ဒါထိုင်နေဒုက္ခလည်းလာမှာပဲဒုက္ခလည်းလာမှာပဲသို့တော့ဒါတရိကံပါဠိတော်နောက်ပိုင်းမှာလဲသမုဒယဓမ္မာနုပတ္တိဝါဝယဓမ္မာနုပတ္တိဝါမလာဘူးလားအဲ့ဒါစာကိုဆုံးအောင်မဖတ်လို့ဆရာတော်ကတော့အမိန့်ရှိတယ်မင်းတို့ကစာရှိပိုင်းနဲ့ဖတ်တာကနောက်ပိုင်းမဖတ်ပြီဘူးလေနောက်ပိုင်းမဖတ်ပြီတော့ဝေဒနာကြော်တယ်ဆိုတာဖြစ်ပြမြင်မှဝေဒနာကြော်တာဒါကြောင့်ဟောလည်းပင်ဓာတ်နဲ့လီးပြီးပြိဋိဘံစံမယ်ပြောတာ तू ကဝေဒနာကြော်နေပြီဖြစ်ပြတော့ကောင်းကြီးမြင်နေတာခိုင်မြင်နေဒီတော့အနာရှိတဲ့ရှင်စုံနာကသူ့အမြင်ကဝိပဿနာဉာဏ်ရှင်စုံနာလည်းရှင်သာရိပုတ္တရာညီငယ်ဆုံးကိုမလေးသူကလည်းကိုယ်တော့ပြောသလိုသူ့အထင်ကတော့မလေးတန်ရပြီးသားထင်တမက်တောင်မဟုတ်ဘူးနော်နှစ်မက်သုံးမက်တော့မထင်နဲ့သူကလေးမက်ကိုထင်ပလိုက်တဲ့ပုဂ္ဂိုလ်ဗျာထင်လက်ထင်နိုင်တာသူ့အမြင်ကလည်းဝိပဿနာဉာဏ်တော်တော်စင်းနေတာအဲ့ဒီတော့ရှင်စုံနာကနေနေတိတ္တစရိတာဟောတိအနိတိတ္တစရိတာနတ္တိအရှင်ဘုရားခန္ဓာကိုမှီရင်တဏှာဒိဋ္ဌိနဲ့မှီနေရင်လှုပ်တယ်တဏှာဒိဋ္ဌိနဲ့မမှီရင်မလှုပ်ဘူးဥမာတစ်ခုခင်ဗျားတို့တုံးနေနေတုံးလှုပ်ရသားနဲ့ခင်ဗျားတို့မှီနေတဲ့ပုဂ္ဂိုလ်ကမလှုပ်ချင်ဘူးဆိုလို့ရပါမရပါဘူးဗျာ။ဘာလို့တုံးလှုပ်လို့ခင်ဗျားတို့လှုပ်ရတယ်။ဒီမှာလည်းခင်ဗျားတို့သားတွေသမီးတွေမိုင်ပေါင်း9000ဝိနေနေ8000ဝိနေနေဟိုကဗတ်တယ်တဲ့ဆိုဒီကတဏှာဒိဋ္ဌိကမှီနေတော့ဖြတ်စုလှုပ်တာပဲမလှုပ်ဘူးလားလှုပ်တယ်နော်ဝိဒာနိဒာလူရင်မဟုတ်ဘူးမိတာမမိတာလူရင်ဒါကြောင့်ခင်ဗျားတို့လူကလူတန်ရောစင်မစွန်မဲနဲ့နိဗ္ဗာန်ရပါမလားဆိုတော့မမိတယ်ဘယ်ကလာရမလဲဟုတ်လားစွန့်ရင်တော့ဒါမမိတဲ့အချိန်ခင်ဗျားတို့ဟောခန္ဓာရှိနဲ့ဉာဏ်သိနေတာကြိုက်နေပါဗျာဝေဒနာကြောပြီးဖြစ်ပြတာမြင်နေရင်ဒီချိန်မမိတဲ့အတွက်ခင်ဗျားတို့ဟောဝိပဿနာမဲ့ကိုကိန်းနေမဲ့ခင်ကမကိန်းဘူးလားကိန်းအဲ့တော့ရှင်စုံနာကသူကအရှင်ဘုရားတဲ့တပည့်တော်တို့ဘုရားကနှလုံးသွင်းဖို့ရာတွေ့နေတိတ္တစရိတာဟောတိအနိတိတ္တစရိတာနတ္တိမမီရင်မလှုပ်ဘူးဗျာတဲ့မီရင်လှုပ်တယ်မမီလို့ရှိရင်ကောတော့ကိုငြိမ့်စိတ်ငြိမ့်ကိလေသာငြိမ့်ပါလေဒီအငြိမ့်သုံးချက်ကရမမီတဲ့ပုဂ္ဂိုလ်မှာကိုလည်းငြိမ့်ရမယ်စိတ်လည်းငြိမ့်ရမယ်ကိလေသာလည်းငြိမ့်ရမယ်ဟုတ်မယ်ဒီကောင်းတဲ့လုပ်ပဲဒီလက်တွေ့ချမ်းသာတဲ့လူကြီးတယ်ချမ်းသာပါဗျာတို့ရင်ခင်ဗျားတို့ချမ်းသာပါတယ်ဖရာမှန်တာတော့မှန်ပါတယ်ဗျာတို့နဲ့တပည့်တော်တို့အတွက်ကခက်တယ်ဆိုတော့တပည့်တော်တို့အတွက်ကဥပကြီးတို့ကတော့အတန်တောင်မထွက်ဘူးတပည့်တော်တို့အတွက်ကခက်တယ်ဆိုတော့အသက်မေ့ကြည့်တော့လဲကျင်နှခမ်းရောက်နေတလိမ့်ကြံတယ်ဒီလိုဆိုရင်တော်ပါသေးဗျာကျုပ်ကစေတနာနဲ့ပြောတာပါပြင်မာတဲ့သဘောနဲ့ပြောတာမဟုတ်ပါဘူးမတော်နာရင်မတအရိယာများဖြစ်နေခဲ့သားစဉ်းစားအဲ့လိုပြောပြီးတော့ရှင်သာရိပုတ္တရာတို့ကပြောပြီးတော့ကျောင်းတော်ပြန်သွားတော့ခွန်းတော်ပြောဒီရှင်သာနာကလည်းတော်တော်အထင်ကြီးတဲ့ပုဂ္ဂိုလ်နော်ဒီကိကိုစိတ်ကလည်းပြင်းထန်တာသူကိစ္စလည်းပြီးသားထင်တော့လေပင်ကိုဓာတ်နဲ့လှီးတာလှီးလိုက်ရောဦးဇင်းတို့တရားဓမ္မဒီပုထုဇဉ်တို့ရဲ့သဘာဝသေကံနိမှာကံကမ္မနမိတ်ဂရိနမိတ်မမြင်ဘူးလားမြင်ပြီဗျာဒါသေကံနိမှာတော့ဘယ်လိုပဲဖြစ်နောက်ဂရိရှိတဲ့ပုဂ္ဂိုလ်မှန်က
là nau cái đi số đó nau lái cái đi số đó nau tập ham bấy thì nia mà bố cụ mang ngã cái đi ngắm yêu cho khu miền đất nó lúc gì yêu mà bố cụ rồi mi quên gì miền mà bố nãy là qua nó biểu nãy là đó là yêu mà bố cụ rồi là uyen bay mà bấy ta bên này miền mà bố qua nó biểu lu uyen bay mà bấy ta bên này nát mi đi tu miền nó là ba chỉ rồi thì nhà chạy chuyện chạy mà bố ya bây giờ cái đó mà chạy phu cô nhà này cô bây mà cha đó đó khe đi đó nắp bông năn năn này đó khe đi đấy cái nhà sa bì đi đấy tùy ra cái nắp bông năn năn cũng cái nhà đó là cái bà mà chỉ để bông năn bây mà bao lâu cái chỉ hoa đánh ra lông bù đâu mới chỉ bảo rồi này cô nắp bông năn năn này cô bây mà này cô cái lấy mỏng nô là mà khoai này mà khoai sa mỏng nô là mà khoai này mà khoai thà ba nghe đấy chỉ để bố cụ phi đi ra hả phô lên mình chịu đeo thêm đi à, đã cũng vậy mà khoai này mà khoai vậy chứ đó, nên là lon này thế này, hả? bây giờ lon này tôi chả nó bự tuyệt đã rồi, xin ra, ya cô mi vào rồi họ lại lần chín đi đến bố cô này mà cô mi phản gì cô mong nó mà đâu có được mới xin được thì biết là nó, cái nhà đó tiền nhau sao giàu cao ha?ပြောတော့ပြောတာမလုပ်ခဲ့တော့ခက်ပြီအဲ့ဒီညမှာကကြတော့ကိုကုတ်စားနေဝิญဉ်ချုပ်သွားရင်တော့ညွန်လင်းချက်မရှိကြောက်ခဲရည်ကြတာမှဘယ်လိုဒီကသပိတ်တော့သူသာဓုခေါ်ဖို့ရမလွယ်ပါဘူးမလွယ်ဘူးစဉ်းစားနော်ဒါအဲ့ဒီမှာတခါလေလမ်းရောက်တယ်ဆိုရင်ရှင်သာရိပုတ္တရာနဲ့ညီတော်စုံနာတွေကကြည့်တယ်တကယ်လည်းပဲကြည့်တာကိုအဘိညာဉ်နဲ့ကြည့်လိုက်တော့တန်းမြင်ရတာအဲ့ဒီကြမှာသူကံကမ္မနမိတ်ဂရိနမိတ်ဆိုတယ်သုတိနမိတ်တွေနာသမီးဘယ်ဗိမာန်ကြီးမြင်လာဟာငါလောက်လွဲပြီတခါသိတော့မှနော်အချိန်ပိုင်းကြံတော့တာဒီအချိန်မှာပြန်ပြင်တယ်ဘလောက်များသူဝိပဿနာဉာဏ်ရင့်လို့ဆိုတာတွေးကြည့်စမ်းနော်ရင့်သွားတဲ့အတွက်ဒီနေရာမှာမဲ့လေးတန်တန်းကြတာပြိဋိဘံသံဃာနည်းမှာတခါတသမတိတိယန္တာဖြစ်ပြီးတော့ပြိဋိဘံဆံသွားတာဒါကြောင့်များတို့ဝိပဿနာမဲ့ဟာကျွင်းအောင်တဲ့ကိစ္စကြီးလှုပ်ပြောင်လှုပ်စမ်းပါဒီကျွင်းအောင်တဲ့ကိစ္စအောင်မြင်သိခဏီးမှာသောတာပန်သရဂံအနာဂံဖြစ်နိုင်တယ်ဖက်ခုနာတို့ကြည့်ပါလားမူလကပုထုဇဉ်မေသိခဏီးမှာတခါတည်းဘုရားတရားနာပြီးနှလုံးသွင်းလိုက်လို့ဒုက္ခနာဖြစ်ပြတဲ့ဉာဏ်သိမဲ့နဲ့ကြိုက်သွားတခါသိခဏီးမဲ့သုံးဏ်ရတော့သူများသိပုံနဲ့တူသေးလားဟာမလေးညီတော်အနန္ဒာကကြည့်ပြီးဟာသူများသိပုံနဲ့လည်းမတူဘူးတဲ့လူကလည်းလူရှင်လူပဲတဲ့နှာခေါင်းတွေကလည်းလမ်းပြူသွားမလို့နှာခေါင်းတွေကလည်းလမ်းပြူမနေဘူးလူရှင်အတိုင်းပဲမျက်လုံးတွေပါတွေလည်းလူရှင်ရုပ်တိုင်းပဲကြီးနေတာမဟုတ်ဟိုဘက်ဆောင်းလားဒီဘက်ရွယ်လားဆိုတာလည်းမရှိဘူးတခါတည်းကိုပြုံးပြီးခေါင်းလေးကညာဘက်ဆောင်းပြီးသုတိစိတ်ကြတယ်ဥပကြီးသေကံကြီးတော့ကျုပ်ကတော့လာနိုင်မှလာနိုင်မယ်အကယ်လို့များကျုပ်ကနောက်ကျရင်တော့စမ်းမောင်ဓာတ်ဖို့ရိုက်ခိုင်းရမှာသေကံကြီးမှအရှက်ကွဲရရင်တော့အနာကြီးနာလိမ့်မယ်အဲ့ဒီမှာပြုံးနေရင်တော့ဟောဒီရိတ်တာပေါ်ချိတ်ထားမယ်မဲနေတော့ရိတ်တာပေါ်ချိတ်လို့မရှိဘူးကွာချိတ်ခွင့်မပေးနိုင်ဘူးဟုတ်ပါပြီဒါကွယ်တော့ဆန္ဒလို့ဖြစ်ရင်ကောင်းတာပေါ့ဖက်ခုနာလို့ဖြစ်ရင်ကောင်းတာပေါ့ဘာလို့ကျင်းအောင်တဲ့ကိစ္စဗราဏဒီကျင်းအောင်တဲ့ကိစ္စဗราဏကြောင့်ဒီရှင်ဆန္ဒသူ့ကိုယ်သူအဋိမာနတခါတည်းအထင်ကြီးပြီးတော့မဲ့လေးတန်ရတဲ့ထင်ပြီးကိုလည်းပဲထားနဲ့လိတာလိလိုက်တဲ့အချိန်မှာကံကာမနမိတ်ဂရိနမိတ်ဆိုတဲ့တခါတည်းနာရသုတိဘုံနှံပိတ်မှနဲ့နာသမီးတွေမြင်တော့မှဟာငါအလုပ်လွဲပြီဆိုအဲ့ဒီတည်းမှာပြန်ပြင်လာခိုင်းဒီအချိန်လေးကပြင်ချိန်လေးကမိနစ်ပိုင်းပဲရှိမယ်စဉ်းစားဘလောက်များဟိုဘက်ကအာစိန်တကန်ကျွင်းအောင်တဲ့ကိစ္စအောင်မြင်နေလို့ဆိုတော့အဲ့ဒီမှာတခါတည်းမဲ့လေးတန်တန်းရသမတိတိယဟန္တာပေါ့ဗျာယန္တာဖြစ်တာနဲ့ပြိဋိဘံသုတိစိတ်ကြတာနဲ့တပြိုင်နက်လိုဖြစ်သွားတာပေါ့အဲ့တော့ရှင်သာရိပုတ္တရာနဲ့ညီတော်စုံနာတွေကကျောင်းတော်ရောက်တဲ့အခါကျတော့ဘုရားသူတို့ကလျှောက်တာရှင်ဗျာတပည့်တော်တို့တောင်ကြီးဂိတ်ကုတ်တောင်ကြီးမှာဆန္ဒဆိုတဲ့ပုဂ္ဂိုလ်အပြင်အလုံးကိုစိတ်ဓာတ်ပြင်းထန်ပါလေသူကသူ့ကိုယ်သူလည်းပဲဓာတ်နဲ့လိပြီးပြိဋိဘံစားမယ်ပြောတယ်တပည့်တော်တို့ကဒီလိုတော့မလုပ်ဘူးအမျိုးမျိုးတောင်းပန်တိုးရှုပါတယ်ခုတပည့်တော်တို့လန့်လာရင်ကြည့်လိုက်တော့သူ့လည်းပင်သူဓာတ်နဲ့ပြိလှိပြီးတော့ပြိဋိဘံစားမယ်သူ့လည်းပင်သူလှိပြီးတော့ခုပျက်စီးသွားပြီဗျာဘေဂရိများလာတော့
သူတို့ကဂရိရှိတဲ့ထင်ပြီးမေးတာသူတို့ကတော့ကိုယ်တော်ပြောလို့အပင်ဉာဏ်နာရတာဒီပုဂ္ဂိုလ်အာသောကုံတယ်မကုံဘူးဆိုတာမသိတဲ့အတွက်ဘုရားကိုလျှောက်တာကိုအာသွဲခေယဉာဏ်ကဘုရားကရတာကိုအဲ့တော့ဘုရားကိုယ်တော်မြတ်သူပြိဋိဘံမဆန်ခင်မင်းတို့နဲ့တွေ့တော့ပြောတဲ့အတိုင်းပေါ့ကွာမှန်ပါဗျာလေဘဲဓာတ်နဲ့လိအဲ့ဒီအချိန်ကြမှာသူကြိုးစားပြီးအားထုတ်လိုက်လို့နောက်ဆုံးတခါတည်းကောမလေးတံဘိုးလေးတံရပြီးတော့ပြိဋိဘံစံနေဟိမှန်ပါဗျာကဲမင်းတို့သူ့လောင်းယူပြီးတကြိုကွာဓာတ်တော်တွေကြားလိမ့်မယ်ဟောဓာတ်တော်ကြားလိမ့်မယ်ဆိုအဲ့ဒီမှာလာတာပဲကဲစဉ်းစားဟိုရှင်သာရိပုတ္တရာတကြိုပြီးတော့လဲဓာတ်တော်တွေဘုရားရှိယူလာတာရှင်မောကလန်တကြိုပြီးတော့လည်းဘုရားရှိဓာတ်တော်တွေယူပြီးတော့မလာဘူးလားဒါကြောင့်မိုးကုတ်ဆရာတော်ဘုရားကြီးကခန္ဓာဝင်မချခင်ကနောက်ဆုံးအယုကဓာတ်တော်ဖြစ်တယ်ဟိဒါဒိဋ္ဌံဖို့မလိုပါဘူးဟုတ်လားတချို့ကဒိဋ္ဌံမလေးပါလိမဟုတ်ဘူးမလိုဘူးနောက်ဆုံးအယုကဒါစာပေမားကိုရှိတယ်လို့ပြောတယ်စာပေပရိယတ်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကဦးဇင်းတို့နဲ့တွေ့တဲ့အခါမင်းအဲ့ဒီပါဠိတော်လေးကူးထားပြီးပြောပေါ်တပည့်တော်တို့ဗျာကိုမတက်ဖဲနဲ့တက်လျဟန်လုပ်ပြီးမပြောရပါဘူးဒီလိုအခိုင်ခန့်ဟုတ်လားအထောက်အထားရှိရင်တပည့်တော်တို့ဝင်းမြောက်ပါတယ်ဒါတော့ပဲပြောတယ်ကိုကတကယ်သင်လို့တက်ခဲ့တာမှမဟုတ်ဘဲနဲ့ဟုတ်တယ်မဟုတ်လားဒီတော့နောက်ဆုံးအယုမှာတတ်တော်ကြတာနှုံးမို့လို့ရှိရင်တော့အယုပဲအယုဖြူပဲရမှာပြန်နဲ့အယုဖြူပဲကြမယ်ဒါပြပြည့်အောင်ရှိုးလိုက်ရင်အကုန်လုံးပြပြည့်သွားမှာပေါ့ဟုတ်လားသူတို့မိအားပေးတဲ့ပုံမှာတည်တာပဲအဲ့တော့ gain တကယ်အလုတ်လောက်ထားတော့ကျင်းအောင်ထားတဲ့ပုဂ္ဂိုလ်ဟာအာကိုရအစစ်ရှိတော့တကယ်တေဂန်ဤမှာကိုအာကိုရအစစ်ဖြစ်တယ်ဒီမဲ့ပဲအာကိုသွားတယ်တွေ့ခန္ဓာကိုယ်ကတော့ဖြင့်မြေကြီးဩဇာကြည်လင်တာတို့အစာဖြစ်냐တော်လေသူတဏ္ဏကိန်းနေသရတိလပညာဆိုတဲ့ဒီထောပဥကွဲလို့ကိုချမ်းပဲတာပျက်စီးတာနေရတယ်လို့ထောပကတော့ဘယ်လိုရည်တဲ့နှစ်သေးရလားမပါဘူးဗျာဒါဖြင့်ခင်ဗျားတို့ထောပဥဖြစ်အောင်လုပ်ဖို့အရေးကြီးတယ်ထောပဥဖြစ်ခြင်းဘာလို့မှဖြစ်မှာလဲဝိပဿနာဆိုတာတခြားလားကျင့်အောင်တဲ့အလုပ်လားခင်ဗျားတို့ကတူးထားတဲ့ကျင့်လားဆရာတော်ကြီးတူးခဲ့တဲ့ကျင့်လားမလီကိုယ်တိုင်တူးတဲ့ကျင့်မဟုတ်ပါဘူးဗျာဆရာတော်နှစ်ပေါင်း340လောက်တူးလာတဲ့ကျင့်ကြီးတကယ်ကိုသူကျင့်တူးလို့လဲသူအန္တရာယ်ကင်းဘေးရှင်းသွားတယ်ဆိုသူရုပ်ဝှထူကတက်တည်ပြတကယ်တမ်းကခင်ဗျားတို့အောင်းရင်လေတဲ့ကိုညာအဆင့်လိုက်အတိုင်းအနည်းဆုံးသောတာပန်တော့တည်နိုင်ပါတယ်ဗျာဦးဇင်းတော့တကယ်ယုံကြည်တယ်ဗျာတကယ်ကျူးစားရင်တကယ်လမ်းမှန်နေတဲ့အတွက်ခင်ဗျားတို့မှာမေတ္တာဘုရားကံမရှိတဲ့အတွက်မေတ္တာတဲ့အန္တရာယ်မရှိရင်မဲ့ညာရတိုက်တာကြီးသို့တော့ကျင့်မအောင်ရင်တော့ဘယ်လိုမှမရဘူးခန္ဓာဟောတရားမနာပဲနဲ့ခင်ဗျားတို့ဝိပဿနာမဲ့ကဘယ်သူကပြေးလို့ရမှာလဲကိုယ်ခန္ဓာဟောတဲ့တရားနာမခင်ဗျားတို့ဖြစ်ပြဲမဲဆိုတာကိုယ်ခန္ဓာဟောတဲ့တရားနာမရမှာဒါဖြင့်အတ္တဤအတ္တနောနာထောဆိုတာကိုအားထုတ်တဲ့မေတ္တာကိုအားကိုးရမှာအဲဒီတော့ဦးဇင်းတို့တရားဓမ္မတွေဒီခန္ဓာစစ်ဆိုတဲ့ဒီပရိစ္ဆသမုပ္ပါခန္ဓာစစ်သိမှာခန္ဓာတို့သစ္စာသိတယ်ဆိုတာဒီဖြစ်ပြက်ကဘာသစ္စာလဲသိတာကမေဃသစ္စာသိတာကသမုဒယသစ္စာနောက်ခန္ဓာမလာတာကဟောဒါဖြင့်ခန္ဓာဉာဏ်ရောက်သစ္စာလေးချက်တစ်ပြိုင်နက်ပေါ့အေးဒါကြောင့်ဦးဇင်းတို့တရားဓမ္မတွေကျင့်အောင်တဲ့အလုပ်ကိုဗရဏထားပြီးကြိုးစားပါလို့တိုက်တွန်းရင်နိုင်ရှိတဲ့အတွက်တော်ကြအောင်စို့